စခိုင်းတိုင်းနယ်မြေအတွင်းမှာတကယ့်ကိုလှက်ပတ်ပြီးတော့ရွာစင်တိုင်းကိုမီးရှို့နေတာရှိတယ်။တစ်ချိန်တည်းမှာပဲသူတို့ရဲ့မီးရှို့မှုကြောင့်အရက်သားပြည်သူတွေတချို့ဆိုတကယ့်ကိုမပြေးနိုင်မလွှားနိုင်တဲ့တက်ကြီးရွယ်ဦးတွေမီးရှို့ရင်းနဲ့တေဆုံးသွားတာတက်ဖြတ်သွားတယ်လည်းအများကြီးတွေ့ရပါတယ်။ဒီလိုတက်သေးအထောက်အထားအချက်လက်တွေကိုရရှိဖို့အတွက် NUG အစိုးရလူခွင့်ရေးဝန်ကြီးဌာနအနေနဲ့ဘလို့စုဆောင်းကောက်ယူခဲ့ပါတယ်ခင်ဗျ။ဒေသအတွင်းရဲ့စစ်တပ်တွေရဲ့လှုပ်ရှားမှုတွာလာမှုစစ်မျက်နှာဖြန့်ကျက်မှုဒါတွေကိုကျွန်တော်နားလည်အောင်လှုပ်ဆောင်ရတယ်။ကျွန်တော်နိုင်ငံတကာကိုထွက်တယ်ဆိုတဲ့ဟာကနိုင်ငံဒီမှာရှိတဲ့အစိုးရတွေလွတ်တော်တွေဒါနဲ့တွေ့ဆုံပြီးတော့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကလူခွင့်ချုပ်ဖောက်မှုတွေဖြစ်ပြီးတော့နိုင်ငံတကာရာဇဝတ်မှုကျူးလွန်တဲ့အဆင့်ကိုရောက်နေပြီ။ဒါကြောင့်မလို့လွတ်တော်အနေနဲ့လည်းမိမိနိုင်ငံရဲ့အစိုးရကိုအရေးယူဆောင်ရွက်တဲ့အချက်ဒီပေါ်အောင်တိုက်တွန်းမှုအတွက်ကျွန်တော်တို့ကတိုက်တွန်းတာဖြစ်ပါတယ်။